အားလုံးမင်္ဂလာပါကျွန်တော်နာမည်ကတော့ချင်းချင်းသူဖြစ်ပါတယ်အားလုံးမင်္ဂလာပါခင်ဗျာကျွန်တော်ရောရှင်းမြဖြစ်ပါတယ်အခုကျွန်တော်တို့ကရန်ကီလမ်းမပေါ်ရန်ကီလမ်းမပေါ်မှာရန်ကီလမ်းမပေါ်မှာဒီနေ့ကျွန်တော်တို့တော့စာမဲဆိုင်ရတော့ကျွန်တော်ချင်းရောကဟိုဝတ်သားတို့ထူလည်းကြိုက်တယ်ပြီးတော့အချမ်းဆဆလည်းကြိုက်တယ်ဆိုတော့ကျွန်တော်ယူရဆိုင်လေးကတော့ရန်မီဒုတ်ထူဖြစ်ပါတယ်ဆိုင်လေးရဲ့လိပ်စာကတော့ကျွန်တော်ရန်ကီလမ်းမပေါ်မှာရှိတယ်ပြီးတော့ရန်အောင်နှစ်လမ်းနဲ့သုံးလမ်းထိပ်မှာရှိတယ်ပေါ့နော်ဆိုတော့ရန်ကီမြို့နယ်မှာပါဟုတ်ကျွန်တော်ဆိုင်လေးတော့ကြည့်အောင်ဟိုပါစားမှာပါလို့ပါလို့တော့ငါပါလို့ကြာကြာယူလားကြာယူဘယ်တော့စားဘူးလို့ဟုတ်တယ်โอเคဘယ်လိုယူမှာလဲဟောဘာရရလဲခင်ဗျာငါကတုတ်တူရယ်ငါကဘုတ်ချင်းရယ်ဟောရှန်ထမင်းနဲ့ပါစားမလဲတော်ဘူးတွေးလဲရရယ်တော်ဘူးတော့လဲရရယ်စက်ပုတ်ရောဘာသာတို့ထိုးရယ်ပြီးတော့ဘုတ်ချင်းရယ်နည်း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 ကြည့်ဆိုင်ကြည့်ဟုတ်တယ်ဟုတ်ဟောဝိုင်းတော့ဘူးလေးချက်အဆုံးချပေးလိုက်တာညဟုတ်ကဲ့ဟုတ်ကဲ့တို့တွေစားတဲ့အချောင်းကြီးကိုပဲယူပြီးတော့တတ်တာဟာဟုတ်ကဲ့ဟုတ်ဟုတ်ဘယ်လိုယူလဲဟုတ်ထိုးတာလေးတွေက300အချောင်းက200ဟာဟုတ်ကဲ့ဟုတ်ဟုတ်အဲ့ဆိုရင်မဘာစားမဘာသာတို့ဘာစားတို့ဘူးတွေစားအောင်မလားတုံးဘူးတွေလည်းစားမယ်အဲ့ဆိုရောတော့တို့ရောတရားတရားငါးပုံလိုလဲစမ်းသမင်းစမ်းသမင်းဝါငါးသမင်းငါးသမင်းနယ်ပုံစံမျိုးရှင်စမ်းသမင်းပေါ့စမ်းသမင်းတော့တို့ကာလူရေဟွာရေသမင်းရေပေါ့ဟွာငါးသမင်းနယ်တော့မလို့ပေါ့တော့အစိမ့်ပေါ့ဟုတ်ဟုတ်အဲ့ဆိုကျွန်တော်လည်းဝတ်သချင်တပွဲပေးနော်ဟုတ်ဟုတ်ဟုတ်ကဲ့ဝတ်သချင်တော့သာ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 ပြီပြီးတော့တော့ခုနေရောတုံးနေစမ်းဟုတ်ဟုတ်အဲ့ဆိုမြောက်ပဲဟုတ်အဲ့ဆိုတော့ထန်လိုက်မယ်โอเคครับครับพะโรจอพะโรจอพะโรจอได้ตะไว้ไปเนาะมาครับซื้อซื้อบาเดี๋ยวมาแท้มาครับเดี๋ยวนี่แยกกันครับตับปลายဆိုတော့ငါကလည်းတိတ်မတွေးပြဘူးဆိုတော့ဒီနေ့ဒိတ်ကြတော့တွေးပြဘယ်လောက်ဒီဘက်4ရက်လောက်3ရက်လောက်3ရက်လောက်ကြာပြီเนาะမတွေးရเที่ยวเพชรแล้วมันเลยขึ้นน่ะอ๋อ
ကျွန်တော်ရင်တွေ့ရပါဘောเนาะကျွန်တော်ကဟိုအဲ့လိုမျိုး review ဆိုလို့ရှင်ကြည့်ရယ် full vlog တွေပါဆိုလို့ရှင်ကြည့်ရယ်ဆိုပြီးလို့ရှင်စားခြင်းနဲ့ဟာတော့အဲ့လိုမျိုးကြိုက်တဲ့ဟာမျိုးဆိုလို့ရှင်ကျွန်တော် group တွေရှိကျွန်တော်တကယ်ချင်း group တွေဟိုဘာကြောင်မယ်တည်းရအားတည်းရတွေ့ကြမယ်ဆိုပြီးတော့အဲ့လိုမျိုးပို့နေကြဆိုတော့ကျွန်တော်ရင်တွေ့ရပါဘောเนาะတွေ့ပြီးတော့အရှိန်ကိုလည်းတွားမယ်ဆိုပြီးတော့ခေါ်လိုက်တာဟုတ်ခေါ်လိုက်တော့ဟာရောက်လာရောက်လာဟုတ်ပါကြတယ်ပြည်ကျွန်တော်ချင်းဆော့ပြီးတော့တန်းလာတော့ဘိုက်တော့စားဘိုက်တော့စားအတိလိုက်တော့မနေ့ကမနေ့ဆာမစားရသေးဘူးဆိုမစားလာဘူးဆိုတခါဆွဲဖို့မနေ့ဆာမရှိလို့ပဲနှုတ်ရယ်ပါမှုရယ်ပဲစားလာဟောမစားပါမနေ့ကအဲ့ရတာနောက်ကြဘူးကိုးနိုင်မှထားပြည်မနေ့ကလူရယ်တိုက်တာတိုက်တယ်ဘာသာလူရယ်စားတယောက်ထင်းအောင်ကျွန်တော်၄တောင်မလောက်စားဘူးဟုတ်လားတယောက်ထင်းဘောစားတယောက်တည်းမှာဟုတ်လားတော့အဲ့တော့မစားဘူးတို့တော့စားနိုင်တနိုင်လို့ရှိမယ်အဲ့တော့မပိတ်ဘူးလေကျုပ်တန်းကဝါသားတော့ညာယူလိုက်ဆိုင်ဟာတို့တော့တော့စားပြီးဆုံးပါအလားဘူးလားမပေါင်းတာဘူးလားအမ်တော့ဆက်မစားဘူးတောင်းဝဲလို့ဘူးလောက်ပဲစားဖို့မထင်နဲ့အဲ့လောက်ကြီးတော့မစားဘူးပြီးစားရတယ်ဆိုတော့ဒီဆိုင်ကဘယ်လောက်လောက်စားဖို့ပြုံးနေတာပါစားဖို့ကြည့်မယ်လေတိုင်စားမယ်လေမင်းကလည်းတော့တယောက်တည်းတော့သွားမစားပြစ်ဘူး။ညာတော့ဖြစ်ရင်အဲ့လိုကိုစားချင်တဲ့စိတ်ရှိရင်တော့မှဟိုတကယ်ချင်းလေးကိုတယောက်ပြီးတယောက်ဖုန်းဆက်ကြည့်တယောက်မအားရင်တယောက်နဲ့အဲ့လိုမျိုးချင်းချင်းပြီးတော့သွားအများ။ငါတယောက်တည်းသမားကိုတယောက်တည်းပဲစား။ကျေးဇူးပါ။ဖိုင်တယ်ရှယ်ပဲ။ကျွန်တော်ရဲ့အချိန်နဲ့ဟိုမှာအခုကျွန်တော်ကျွန်တော်ပေမဲ့ဖြော်ရေးมาရတယ်ပြီးတော့ဒါတော့ဖက်ထုတ်ကြောပြီးတော့ဒါချန်ထမအဟောမောဝတ်တချင်ဟောချန်ထမင်းဝါဆိုတော့ကျွန်တော်မာရာရေအကောင်တော့စုံပြီဆိုတော့စဆွဲမယ်ဘိုက်လည်းရမ်းစနေပြီဆမ်းဆောင်နေတော့ကိုင်းလဲတောင်းလာသိစုပြောပြပါဘာသာတော့မရဘူးကျွန်တော်ကရှာတွေကိုကြိုက်တယ်ပြီးတော့ယူနုကြိုက်တယ်ငါလည်းတူတယ်ငါလည်းယူနုကြိုက်တယ်တေးမကြိုက်ဘိုးရေဘိုးရေခေါင်းနဲ့တွေ့ရတာနူးပြီးတော့အဲ့လိုတိတ်ဝါးကြအောင်မလို့နော်ရှာပေါ်မှာပျော်သွားအစိုးမိုက်တယ်โอเคก็ปกติจะทําอะไรเนี่ยคือเราเนี่ยตัวอเปลี่ยนเส้นนี้ก่อนครับครับแล้วปูนด้วยซ่าอ่ะซ่าปูด้วยป่ะเนาะเดี๋ยวตาดูใส่มาดูวายมีซ่าจําไม่ซ่าจําหรอเดี๋ยวก็วายซ่าแล้ว
စိုင်းပြင်စင်နဲ့ရောအဲ့လိုမျိုးကိုယ့်အကို private လေးဖြစ်တယ်ပြီးတကယ်ချင်းနေလာမယ်ဆိုလို့ရှိရင်လည်းဟိုစကားရေးဆေးပြောလို့ရမယ်ပြီးတော့ဟိုလိုတန့်လဲတန့်တယ်ပေါ့เนาะဆိုတော့အာဟုတ်ဟောပါလမ်းနေเนาะတော့ဟာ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 ဟအပိုင်တာတခုတော့ဝတ်တာပဲတော်တော်ငါတော့ဟိတ်ပြေကုန်ပြီအညိုးလို့ပြောတာအညိုးလို့မရွက်လားမသိဘူးနော်ဆိုတော့အညိုးပါကျွန်တော်ကြိုက်တဲ့အစိတ်အပိုင်းပေါ့နော်ဆိုတော့စားပါဦးအညိုးနဲ့ထက်တာတော့မှာကျွန်တော်အလိုအသားအထက်ကိုအယုံနုပိုကြိုက်တယ်ဘယ်လိုအယုံနုလေးထက်ပေးပါဦးနေရွက်လားနေရွက်လားမသိနော်နေရွက်ဖြစ်မှာလဲအလဲပါပြောဟာလည်းမဆိုးဟာလည်းကောင်းတယ်အယုံနုဟောအယုံနုဟောအဲ့တော့ဘာသားတို့ကိုရောက်တယ်လေ။ရောက်ရဲ့ကောင်။ဖြစ်နိုင်အောင်တော့မဖြစ်နိုင်ဘူးထင်တယ်နော်။ကြီးခဲ့ပါပြီရော။စေတုံး။စေတုံးเนี่ย။ဆောရစာ။ဆောရစာ။ဘူးဘူး။ဘယ်ရောင်းနေစားပြီးတော့ဝါးသားတို့နေပါလေ။စားစားနေတာလေ။ဘယ်ရောင်းနေပြီးတော့စားကြိုက်ဖြစ်တာလေ။ကျွန်တော်အငယ်တော့ကြောင်မြောင်းမှနေရဆိုတော့ကြောင်မြောင်းမှဆိုအစားတော့ကလည်းအများကြီးပဲဆိုတော့ဟိုတငယ်ချင်းတွေလည်းအများကြီးဆိုတော့ညနေပဲဆိုလို့ရှိရင်ဟိုသဆိုင်ပြီးသဆိုင်ပတ်စားအများကြီးပေါ့နော်ဆိုတော့ငယ်တွေကလည်းဝတ်သားတို့လည်းကြိုက်တယ်ဝတ်သားတို့အကြိုက်ဆုံးပဲကျွန်တော် favorite ဆိုတော့ဒုံဘူးလေးရေးကြည့်မယ်ဒုံဘူးလေးလည်းစားကောင်းပဲပုံပဲဆိုတော့ကျွန်တော်တောင်ကြီးမှာတော့အများစားနေတာဒုံဘူးလေးကကျွန်တော်ကြိုက်တာပါလဲဆိုတော့အဲတိုးဝင်းတွေးအချိုရည်မြများလေးကိုမှဟိုအချကွေးလေးနဲ့ပါနော်ဆိုတော့အရင်အရင်စားကောင်းမယ်ထင်တယ်စားကြည့်မယ်နော်ဟုတ်ကဲ့ဗျာဒါရီရရှိတော့နေရွက်ပေါ့ဟုတ်ကဲ့အော်နေရွက်နေရွက်တဲ့ချက်ဘူးနဲ့ကောင်းတယ်တိုးဝင်းတွေးလဲကျွန်တော်ဟိုဒါရှမ်းပြည်ကလောကအရသာအတိုင်းပဲဒါပေါ့ဆိုတော့ကောင်းတယ်ဝစာကြီးစားချင်ပြီးအောင်တယ်ဘသားတို့လိုဝစားရတယ်ကျွန်တော်တောင်းရအောင်ဆိုရင်အောင်မန်းကလောမှာဆိုနော်ဟုတ်ပေါ့နေမာလာကျောင်းကမစားရနေမရှိနေရင်စားရနော်နေရင်စားနေရင်တော့စားဒီနေ့ပဲကျွန်တော်ရှူတင်းပြန်လာပြီဆိုရင်ဟိုရှူတင်းထမင်းဟင်းတော့တိတ်မစားပြည့်ဘူဖေးတော့စားမယ်ဆိုအကောင်တော့တက်ညီလက်ညီပဲသွားကြရအောင်ကျွန်တော်လာပြီဆိုဘူဖေးဆိုင်ရလန့်နေတယ်แต่กุยมาซักแกอืมจรเอากุยซักๆจีแยกมาเว้ยจรเอาคันมากองทําไมนี่ไปดูซาไปแล้วไม่ล่ะซาจีก็တော့ทีเนี้ยบอกก่อนช่อเลช่อเลยอ่ะไปต่อซาจีซาตอนนี้ก็ไม่ซาใจใจจริงเนาะคือเราจะเล่าอ่ะจรอกงซาจรแล้วกงซาอ่ะกงซาเนี่ยมาป่าเลยพี่ก็တခြားမကြိုက်တဲ့ဟာဆိုလို့ခါးတဲ့ဟာတွေပါပဲတိတ်မကြိုက်တာကျန်တဲ့ဟာတော့ကုံစားတယ်ဆိုလိုက်တယ်စားလိုက်တယ်စားကုံစားတယ်ခါးလည်းစားတယ်ကျွန်တော်ဆုံးပါပဲဆုံးပဲဟုတ်ကဲ့ဟုတ်ကဲ့အော်ကျွန်တော်အဲ့ဟိုရိုက်ကူကြီးတောမှာဆိုလို့ရှိရင် KB ကအော် G ဆိုရယ်ဒီအောင်ဘယ်လိုလဲဖမ်းပြီးစားခင်စားမယ်လို့နော်မနေ့တလာတာကျွန်တော်အော်အချင်းတရားမရှိဘူးအဲ့ဒီ
ကောင်းတယ်တုံးတယ်ကောင်းတယ်ကျွန်တော်ဟိုကျွန်တော်ကြိုက်တဲ့အရာတာမျိုးပဲကွာတယ်ကျွန်တော်တောင်ကြီးကအဲ့လိုရှမ်းပြည်နဲ့အဲ့လိုမျိုးအဲ့လို vibe လေးရတယ်ပေါ့နော်တောင်ကြီးမှာစားရတဲ့ vibe လေးရတယ်ဆိုတော့ drama တယ်ဟုတ်ပါတော့လူတွေကအလုံးပေါ့ဟုတ်တယ်စားဥတာရပြားပဲစားဥတာစမ်းစမ်းပြားဟုတ်တယ်ဟိုတုံးမှုမျိုးလေးစမ်းပြားစားဥတာများဘယ်လိုကြစားကြည့်ဘယ်လိုကြော်လဲစားကောင်းမယ်ပုံမယ်ပူပူလေးဆိုတော့မိုက်တယ်စားကြည့်မိုက်ပါရှဲပဲဘယ်လိုကြော်ကြော်ဒီဘယ်လိုကြော်ကြော်ဒီတိုင်းပဲစားရတာဗျဟိုကအချင်းနဲ့တို့စားမမေရလို့ပဲစိုက်တယ်ဟိုဟာလေးအော်အဲ့အချင်းနဲ့စားရတာဆိုတော့စားကြည့်မယ်စားပါမေမမေဝါပါတယ်ခါရရတော့နောက်ပြီတော့ပါတယ်ကောင်းကောင်းကောင်းကျွန်တော်ကအရန်ကျွတ်တာမတဲ့ဆိုတော့အဆင်ပြေတယ်ဟုတ်တယ်ပြီးတော့အရသာဆင့်ဆင့်လေးတော့အရန်စားကောင်းတယ်ဒီရာဒီကူနူနဲ့ဆိုရင်ဒီလိုပူပူနွေးနွေးစားတာပို့ပြီးအဆင်ပြေရကျွန်တော်မိုးရာဒီမှာဆိုလို့ရှိရင်ဟိုတငယ်ချင်းတွေပဲဖြစ်ဖြစ်ဟိုချစ်တဲ့သူတွေဖြစ်ဖြစ်ဟိုဆိုင်မှာလာစားပြီးတော့ဟိုစကားလေးပါလေးပြောပြီးတော့ဗောနော်ကိုချစ်တဲ့သူတွေကစားနေလို့ကိုချစ်တဲ့သူတွေကစားအေးအေးကင်မရာရှင်းမမလို့ပြောသေးတော့စားရယ်နှစ်ယောက်တည်းနည်းနည်းဆိုင်ကနေကလောကြီးပါတက်ကြောက်သွားပြီးတော့လျှောက်ပတ်ပြီးတော့အေးနော်အဲ့ဒီကအမှတ်တရပဲကျွန်တော်တို့ဟိုမှာကျွန်တော်နှစ်ယောက်လုံးရဲ့တရေကူးရေးမပါဘူးဆိုတာနဲ့ကျွန်တော်ရဲ့ရှင်းရယ်ပြီးတော့ကျွန်တော်တကယ်ချင်းတယောက်ပါသေးရယ်အဲသူရဲ့ဆိုင်ကနေစီငါသွားပြီးတော့ကျွန်တော်အောင်ပန်းနေပြီးကလောဆင်းချသွားကလောဆင်းချပြီးကျွန်တော်ဟိုမှာစားချင်တာကြီးစားပြီးတော့ဘိုင်းဘိုင်းထိုင်ပြီးမှပြန်လာည9နာရီလောက်ကြီးပေါ့နော်ဆိုတော့ပြောဖို့အရင်ကောင်းတယ်အမှတ်တရပဲဘောကမှာအမှတ်တရဆိုလေအဲ့ဒီမှာသွေးသုံးမှာပေါ့ကျွန်တော်အမြင်မကြည့်ရတော့ဖြစ်ကျွန်တော်အရင်စဘာဟောင်းအဓိကဒီဆိုင်ကဘာကောင်းလဲဆိုတော့ကျွန်တော်အသားဆိုလဲအကြီးပဲဗျာကျွန်တော်ခါတိုင်းစားနေရဲ့တခြားဆိုင်တွေမှာစားရလို့မျိုးဟိုတိတ်မွမွလေးမဟုတ်ဘူးဆိုတော့စားတလုံးဆိုတလုံးပဲရတာရှိတယ်ဟုတ်လားဘူးရပါသားဟမ်ဘုလိုက်လေဘူးလေဘူးကြာတော့ရခံစားကြတာဘူးလေတပားစားရုပ်စားကြရဲ့ကျွန်တော်စားနေပြင်နေတော့လက်ရွှတ်တယ်ဘယ်လိုမျိုးညမလေးစားနေတာကြည့်နေဟုတ်ဝါနာတော့ပါတယ်ကျွန်တော်လည်းချိန်နေတော့ကျွန်တော်လည်းပြောနေသေးတယ်ကလောမှာတော့နော်ဘလော့လေးပါလေရိုက်မယ်ဆိုပေမဲ့မိမယူဘူးလားမိမယူဘူးဘလိုလောဆောတကယ်တော့မရိုက်ဖြစ်ဘူးနော်အခုမှပြန်စော်တာဘာလို့ကျွန်တော်ကြောင်ရရင်လည်းရှိတယ်ဘလော့ကကျွန်တော်ဒီပြနေကြတယ်ကြိုက်နေတယ်ဟုတ်တယ်ကျွန်တော်အဆောင်ကစီစဉ်သားတွေတော့အများကြီးရှိတယ်ဟိုတကယ်ချင်းတွေစုပြီးတော့ခီးသွားကြမယ်အဲ့လိုကန်းချေဖြစ်ဖြစ်ဒါမှမဟုတ်လို့ရှင်ပကံဆိုလဲပကံကိုသူများနဲ့မတူတဲ့ပုံစံမျိုးလဲအဲ့လိုရထားနဲ့သွားတာတော့ပြီးရင်ဟိုမှာကျွန်တော်တကယ်ချင်းတွေ e-bike လို့စီးပြီးတော့ခရိုင်ရှောက်ဖူးပါတော့ဒါဖြစ်တော့ plan တွေတော့ရှိတယ်ပေါ့နော်ဘယ်တော့မှအကောင့်ထဲပေါ်မလဲတော့မသိဘူးစားရမှာတော့အရောက်ကောင်စားရဘလော့ကဆက်တယ်လို့ပြောတာပြည်ကြီးอ่ะဒီစားပြီးပြောပြတာတော့ရှင်းမြောက်ဘလို့ဘလုံးနေလဲတကယ်ချင်းဖြည့်ရဒီမှာရှင်းမှာပေါ့ကဲဟုတ်ပြီဘယ်လိုနေလဲငါထောင်စရာလည်းမဟုတ်ဘူးဟိုတကယ်ကောင်းတဲ့ဟာတကယ်ကောင်းတယ်လို့ပြောတာငါစားစီချင်းတယ်စကားပြောကောင်းတာစားတော့ကျိုးပါစီမားဟိုလာယူလာရဲဟိုလာမထဲလားမထဲအောင်ပါစီတေးစီစီလိုက်ဆိုဦးလေးကောင်းတယ်ဟုတ်မဆောင်မင်းအစားချင်ငါတည်းစားကြည့်တယ်
ဟုတ်နေဝတ်သားလူတွေပဲစားတယ်လို့ပဲကျွန်တော်ဟိုမှာကျွန်တော်ဝတ်သချင်းအကြိုက်ဆုံးပဲဝတ်သချင်းရင်ကြိုက်တယ်ပြီးတော့အဟင်းထုတ်တော့ကျွန်တော်အဲ့လောက်ကြီးမစားပြစ်ဘူးပေါ့နော်ဝတ်သချင်းတော့အရင်ကြိုက်တယ်တောင်ကြီးမှဆိုလဲဝတ်သချင်းတော့စားရတယ်အောင်မမှဆိုလဲစားရတယ်ပင်ရရောက်ဟိုဝတ်သချင်းကတော့ပင်ရပင်ရရောက်စားတယ်စားတယ်စားတယ်ตักกินเนี่ยเหมียวอกงซาอ่ะดีป่ะฮะนี่เหรอเดี๋ยวแล้วมันเหมียวป่ะโอเคถ้างั้นแล้วไปเลยทําไมได้ซาถ้างั้นเนี่ยทําไมอ่ะซาอยู่จ๋าเนี่ยจ๋าတော့ဒါဟိုမြောက်ပိုင်းမြောက်ပိုင်းဝက်တခြင်းပေါ့เนาะကျွန်တော်တောင်ပိုင်းပို့ကြိုက်တယ်ဘာလို့ဆိုတော့မြောက်ပိုင်းကနည်းနည်းလေးအချင်းအချင်းဘက်နည်းသွားတယ်မစားကြည့်ဘူးဘာတခြင်းကဘာတခြင်းမဟုတ်အဲ့တော့စားနေကြအောင်ဘာမြောက်ပိုင်းဆိုမြောက်ပိုင်းတော့ဘာလဲဟာအခုကဒါမြောက်ပိုင်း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 တော့မစားဘူးမြောက်ပိုင်းစားကျင်တာဆိုဟမ်ဆက်မြောက်ပိုင်းသွားကျင်ဘလို့နေလဲ taste ချင်းတော့ချင်းနည်းနည်းချင်းနေကွာတို့ရတာချင်းတိုက်တဲ့လူတွေဟုတ်တယ်တောင်ပိုင်းရောက်ပေါ့ချင်းပေါ့တောင်ပိုင်းကျတော့ကျွန်တော်အဲ့လိုမျိုးအตาလည်းပုံများတယ်ပြီးတော့ချွတ်ချိုလေးရတာစိမ့်စိမ့်နေချိုစိမ့်နေဟဲ့ဆိုရကောင်းသားရေလူကွာရေလူသားရေရာတယ်ဟုတ်တော့ဘုံနည်းနဲ့မိုးရည်နဲ့ကွတ်တီးပဲကျွန်တော်ဆက်လုပ်ကဲအမေကတိုက်ကြည့်လို့ပြီးတော့အိုက်ချင်းနဲ့စားနေတယ်အိုက်ချင်းနဲ့မစားနဲ့ဟမ်အားရပါသားကြ။ဟမ်အားပါသားညစ်ပတ်ကုန်မယ်အိမ်ကြီး။တော်လည်းစားတတ်တာတော့ဘုရား။ဟုတ်လည်းစား။ကျွန်တော်ရှိနေရနည်းနည်းစိတ်တူတယ်ပေါ့နော်။ဆိုတခုဆိုလို့ရှိရင်လည်းတခုသွားမယ်ဆိုလို့ရှိရင်တိတ်ပြီးတော့အတိုင်းမကြမလို့။ဟဲ့သွားမယ်ဆိုအေးသွားမယ်ဆိုပြီးအဲ့လိုမျိုးအမြင်ဆိုတော့တိတ်ပြီးတော့နော်အကြောင်းကြီးတော့ပြလို့ရှိရင်အဲကြာပြီလို့ထင်တယ်နော်ပေါင်းတာအေးနော်ပေါင်းလာမြင်ကြာပြီဒိုက်ကွေးမှာလည်း3လောက်3လောက်ဒီပေါင်းလဲတူပြီပဲနေနေရောဟုတ်တယ်အမြင်တော့ကျွန်တော်ရန်ကုန်ခဏပြန်သွားတဲ့ချိန်တော့ချိုးဆိုရင်တော့မှသူကဖုန်းနေဆက်ဟောငိုပြီးတော့လောရတယ်အဲ့ဆက်တယ်လေကြစားကောင်းတယ်ဟမ်ဟောလိမ္မာရခြင်းနဲ့လိမ္မာရခြင်းနဲ့တူတယ်အဲ့တော့အဲ့တော့ငါနည်းပို့လိမ္မာရတော့ပြောပါတော့အရေးအားမသိသေးတဲ့အကြောင်းညာလေးတစ်ခုဆိုတော့နော်တယောက်ပဲဗျာဒီကတူလားညာတယောက်ချင်းစီပြောချင်းစီပြောရက်ပေါ်ကုန်မယ်နော်ကျွန်တော်ကရောပြောတော့ဘာလဲဒီပြောလိုက်တဲ့ဆိုရင်တော့ကျွန်တော်ရန်ချာနေဦးမှာကြောက်တယ်မမချပါဘူးငါလိမ့်မှာပြီးသားဆိုရေကြီးဆောင်မေးဘယ်နည်း review ပြောလိုက်အောင်လေမင်းစားရစားနေမင်းပြောနေငါပြောနေမှာစားတော့ဘုံပြောလို့ရတယ်ဟာတော့မြတ်ပြောတယ်မင်းကပြောပြီးငါစားပြီးမင်းအဲ့မပြောရသေးချမ်းသမင်းပြောရသေးချမ်းသမင်းကိုအပေါ်တာအင်းနဲ့နဲ့တူတာအဲ့ညတူစားအဲ့ဒီတက်ချက်ပုံမှန်စမ်းတမဲဆိုရင်မြင့်ပေါ့ပလိန်ပဲဟုတ်တယ်အဲ့ဒီလိမ့်နေဆောက်လို့ပေါ့ချင်ချင်ဆက်ဆက်မကြီးတော့ကြည့်လိုက်အောင်နော်ဆိုပြီးတော့ဆက်ကြည့်နေဘူးညမကြောက်ကျွန်တော်ညမကြောက်တော့ကြိုင်ရအောင်ဆက်ဒီလိုဆိုတော့ဟိုပါလေငင်းတော့စားတရားရှိတယ်။ဟော?တူ။ဆက်ဆက်ဆက်ရတာကော။အရေးလည်းတောက်ကြည့်လိုက်မယ်နော်။အရေးဘယ်လိုနေလဲမသိဘူး။ဟိုကြောင်ရိုက်နေတာပေါ့နော်။ခုနဲ့ပတ်သက်ပြီးတော့မမရရတယ်။ဒါစားတာပဲဖြစ်ပါနော်။မမရရစားတဲ့မမင်းနိုင်တဲ့စားတာမျိုးတွေ။ဟုတ်။မမင်းနိုင်နေ။မစားတဲ့ပါသူ။ဟုတ်လေဆိုဆိုလဲအမေဆက်ပြီးရဲ့ပါ။ဟုတ်ဒီကတော့ရန်ကုန်မှာဆိုတော့များသောအားဖြင့်ကျွန်တော်က
ိမ်အိမ်အဖေအဖေမိချက်တဲ့ထမင်းမဲစားရများတယ်ညနေညနေဘယ်လောက်ပဲတကယ်ချင်းနေအပြင်သွားတာဆိုတော့အဓိကတော့ညနေပိုင်းတွေ့ရများတယ်နော်အိမ်ထမင်းအိမ်ဟင်းဆိုတော့ကျွန်တော်အိမ်ထမင်းအိမ်ဟင်းစားရတာပို့ပြီးတော့သဘောကျတယ်အရင်ကြိုက်တယ်အိမ်ထမင်းအိမ်ဟင်းဆိုလို့ရှိရင်အကုန်ကြိုက်တယ်ဟိုအဖေဆိုလည်းအဲ့လိုမျိုးတနေ့တမျိုးမတူအောင်လို့ချက်ပေးရတယ်လို့ဟိုနိုင်ယိုမီတာလို့ပြီးရဲ့လို့ကျွန်တော်အမနဲ့ကျွန်တော်ဆိုလို့ရှိရင်အိမ်မှာဆိုတကူဆိုလို့ရှိရင် Facebook မှာကျွန်တော်အဲ့လိုဟင်းချက်နေအစ်စ်တွေတို့ပြီးရင်ကျွန်တော်စာချင်းတဲ့ဟာတွေပါတွေ့လို့ရှိရင်အဖေကိုရင် group ကျွန်တော်တို့ group ထဲမှာပို့ပြီးတော့အဖေချက်ကျွေးဆိုအဲ့လိုမျိုးအမေဆိုလည်းအမေကိုချက်ကျွေးဆိုပြောနေကြဆိုတော့ဟိုအဖေတို့အမေတို့ကလည်းအများကြီးချက်ကျွေးရဆိုတော့အရန်စားကောက်တယ်သူတို့ taste ကိုတော့ကြိုက်ဆုံးပဲဟောပါကျွန်တော်ကကျွန်တော်အိမ်မှာဆိုရင်အဖေချက်ကြွယ်ကိုသဘောကျအမေကဘာလို့အဖေကအမေကိုတော့ကျင်းချက်ပြီးတော့ကျင်းချက်နေသင်ပေးရကျွန်တော်တက်ဝယ်ကြလို့တော်တယ်ဟုတ်လားအဖေပါရင်တော့အဖေကတော်တော်များချက်လို့တယ်အဲ့လိုပါလဲမုတ်ကြည့်လဲလို့တက်တယ်ပုံလဲထုတ်တက်တယ်သင်နေတယ်ဆက်တယ်ကျင်းချက်ပြီးရပေါ့ကျွန်တော်ငွေတော့ဆိုပူတင်းကြီးလို့ဆိုတယ်ဒီမှာလာပြေးပြီးတော့တော့မကြွေးပြစ်တော့အဲ့ဘူတီမြဲလို့ကြွေးပြပါမယ်။အဖေရှာမိဖို့တော့ကြိုးစားအောင်ပါ။ကျင်းချက်ပါ။ဟိုဒီလိုကောင်ကဝင်ရအောင်။ဟုတ်တော့တယ်နော်။ချက်တက်မှန်းသိရင်ဝင်ရတော့မှာ။ကျင်းချက်တာဝါသနာမပါကြောင်းအနေအောင်။စားရတယ်လေ။ဟုတ်လား။ကျင်းချက်ကတော့ဝါသနာတော့နည်းပါတယ်။ဆိုတော့ကျွန်တော်အိမ်မှာဘယ်သူမှမရှိတဲ့ချိန်တော့အမအရိုက်ကိုရေးသွားလို့ရှိရင်အဲ့လိုအဖေကလည်းအလိုကိစ္စနဲ့ခီးသွားနေရတော့ပါလို့ဆိုလို့ရှင်ကျွန်တော်တယောက်တည်းအကြံနဲ့ချိန်ဆိုလို့ရှင်ဟိုလိုကိုစားခြင်းနဲ့ဟာကို YouTube တို့ပါပါကြည့်ပြီးတော့ပေါ့ကိုစီတီမတ်သွားဝယ်ပြီးတော့ချက်စားအများရပါတော့ဆိုတော့အဲ့လောက်ကြည့်တော့ကိုရတာတော့အဲ့လောက်ကြည့်သဘောမကျမင်းနောက်တစ်ခါအိမ်လာခဲ့ငါကြွေးမယ်ချက်ပြီးပါတယ်ကျွန်တော်လေချက်တာမစစခဏထောင်းငယ်တော့ခမမရဆိုလို့ရှင်အိမ်မှာရှိတယ်လို့ချင်းချက်လိုက်ဆော့ကြရအောင်ဟာတယောက်တည်းပြင်းတယ်ဆိုပြီးချင်းချက်လိုက်ဆော့ဒီမှာကြည့်အင်ငပိရေငံပြာရေစားရေချိုးမှုတွေပေါ်လာလို့ရောပြီးတော့ပွေပြီးတော့တောက်ချင်တာအဲ့တော့တောက်တာဟုတ်ပါဘူးဆိုက်ကောဘာလို့အဲ့လိုလဲတော့မယ်လို့တော့အားရရောက်ပါကလေးဆိုတော့ငါတို့ထပ်မှန်ကောင်းမှာမလားစမ်းကြည့်ချင်တာစမ်းကြည့်ချင်တာပေါ့နော်အစ်စားဆိုတော့ကြာလေကြီးရက်ထိဆိုတော့တခုဆိုရင်လောက်ကြည့်ချင်တယ်မတော်ဘူးလားမရှိတော့ဟိုလိုကြည့်ရအောင်။အဲ့တော့ရန်ဆူကငါတော့ရန်ဆော့ရတယ်တော့အဲ့မိုက်ပုံးတွေကမီးရှို့ရမိုက်ပုံးတွေထည့်ပြီးတော့ဘီရထလောက်တာဟိုးပေါ်တယ်။အဲ့လိုရဘူးလေ။လက်စီမီးရှို့ဘူးလေ။မီးချစ်ဆိုရင်ဒီနေ့တစ်ချိန်တငယ်ချင်းနေကျွန်တော်တို့ထောင်ချက်။အာမီးချစ်တစ်ခုရပြီဆိုတော့အဲ့မီးချစ်ကိုစစ်စစ်မပွားပြီးအထက်ကက်စတီဟုတ်တယ်မလား။လက်ဆော့ရ။လက်ဆော့။လက်ဆော့။ Okay ။မာမာကမာ။မာမေမ။ဆာမေ။ရှာရှာဥလေပြီးတော့ရှာတော့ပြီးတော့ဟိုဟာဘာလဲဟောငေါ့စာကြိုက်တယ်ဆိုတော့ရှာလေရှာလားတနေရွက်ပေါ့တနေရွက်တနေရွက်ဟောရှာရင်တနေရွက်ရူနုရေရူနုရေရှာရင်တနေရွက်ခုခုရေခီးမတော့ကောင်းအရင်စားနိုင်ပြီလားဟောပေါ့ဆိုတော့မရအောင်မစားနိုင်လို့ပဲတော်တော့ရယ်ဟုတ်မရအောင် record ဒီရှိကျွန်တော်နောက်မှ Facebook မှာတင်လိုက်အချင်းလေးတစ်ပြေပါအချင်းရေးလေးပြေပါဟုတ်ကဲ့ပါအချင်းလေးပါအချင်းလေးတစ်ပြေလို့ရအောင်ကျွန်တော်သွားရဆိုတောင်ကြီးရောကလောအောင်ပန်းရောစိုင်းတော်များကုန်ပါရနော်၃နှစ်လကျော်လောက်မှာကျွန်တော်အကုန်လုံးပတ်စားတနည်းတမျိုးမတူဘူးမယိုးမိုက်တယ်စားနိုင်အောင်နော်ဒီလေအိုးလုံးစားစားနိုင်အောင်ဘယ်စားလဲကျော်အဲ့တော့မျိုးလုံးပြီးွားဘာလို့လဲစားစားရှင်းနေတယ်လေးတော့ဘတ်ပါဟောဂျာအင်းကျော်လေးစားတော့ရတဲ့ကောင်
ဒီနေ့ဆားပါဟင်ဒီဟုတ်ကဲ့အဲ့ဒါတော့အဲကျွန်တော်စာပြီးဝါရီကိုဆိုရင်တော့ဘိုင်လဲဝါဝါရီဆိုတော့ဒီဆိုင်ရဲ့ review လေးကိုကျွန်တော်ကြောက်ချင်းစီပြောပြမယ်เนาะဆိုတော့ဒီဆိုင်ကတော့အဓိက water tool ဆိုအဓိကအရင်စားကောင်းတယ်ပြီးတော့ဟိုကျွန်တော်ကြိုက်တဲ့အရသာနဲ့ကွက်တီပဲအရင်လေးတော့လို့ကောင်းတယ်ပြီးတော့တခြားအဆအဆဆိုလို့ရှိရင်ရှမ်းအဆအဆတွေလည်းကြရဆိုတော့တကယ်ကျွန်တော်လိုဒီရှမ်းအဆအဆကြိုက်တဲ့လူတွေအတွက်ကတော့ဟိုကလာလာတဲ့နဲ့ဆိုင်ဆိုင်လို့ကျွန်တော်ထင်ပါတယ်ကျွန်တော်တော့ဟိုကိုကြိုက်တယ်ပြီးတော့ရှမ်းမင်းကြိုက်တယ်ဖတ်ထုတ်တယ်လာလာစားရပြောင်းပါဘာသာလို့ဟုတ်သူဘူမြားလည်းမသိဘူးအေးမင်းဘူမြားရနော်စားပါဘာသာလို့ဆရာလည်းကဲကြည့်တယ်ဗျရှင်းကြည့်တယ်ရှင်းကြည့်တော့ဘူစားနိုင်တယ်နော်ရှင်းကြည့်ဘူစားနိုင်တယ်ဘူစားနိုင်တယ်နော်စားတယ်ဘူစားတယ်ဟုတ်ကဲ့ပါအဲ့တော့ဆိုင်လေးရဲ့ဟိုလိပ်စာလေးဟုတ်ဒီဆိုင်လေးရဲ့လိပ်စာကျွန်တော်ရန်ကင်းလမ်းမအပေါ်မှာရှိရဲပြီးတော့ဟိုရန်အောင်နှစ်လမ်းနဲ့သုံးလမ်းထိပ်မှာပေါ့နော်ဟိုရန်ကင်းမြို့နယ်ဆိုတော့ဒီနေရာလာလို့ရှင်တော့ဒီဆိုင်ကတော့ထင်းထင်းလင်းလင်းမြင်ရမှာပေါ့ဘာလို့အဝါလေးလည်းဖြစ်တယ်ပြီးတော့ဆိုင်ပုံစံလေးလည်းချစ်ဆရာလေးပြောပရိရှင်းလည်းကောင်းချစ်ဖို့ကောင်းတယ်ဟုတ်တပုံရိုက်ချင်တဲ့လူတွေလည်းအဆင်ပြေတယ်လာစားကြည့်ပါလို့စားကြည့်ပြီးတော့ဒီဟိုဒီဆိုင်ရဲ့ဒါဝတ်သားတို့လည်းအရင်ကောင်းတယ်ပြီးတော့ချားဟာရေးလဲဟို try ကြည့်ပေါ့เนาะပြီးတော့ဟိုဓာတ်ပုံလေးလဲရိုက်ပြီးတကယ်ချင်းနေလဲအဲ့လိုစကားရပါ AC ပြောပြီးတော့ဟို chill လို့ကောင်းမဲ့ဆိုင်တစ်ဆိုင်လို့ထင်တယ်ဟိုသားတို့ကြိုက်မယ်ဆိုတော့တော့တော့အဆင်ပြေတယ်ဟုတ်ကျွန်တော်ရဲ့အခုရှင်းရဲ့အခုໃຊ້ကူးလက်စပေါ့เนาะໃຊ້ကူးเนี่ยမပြီးသေးဘူးတော့ Canon Plus series ကဆယ်လာပိုင်းလောက်ကြာလို့ရှင်တော့ကျွန်တော် on air မှာပြဖို့ရှိတယ်ဆိုတော့အဲ့ချိန်ကြာလို့ရှင်လဲကျွန်တော်เนี่ยအားပေးပါလို့ကြည့်ချင်ပါရဲ့ခင်ဗျာ။ရရကျူစားတော့ပါ။အေးရရလည်းပြန်မှန်ပါ။အရင်နဲ့ပြန်မှန်ပါလေ။ဆိုတော့ဆက်လက်ဆောင်ကြည့်ပြီးအားပေးပါအောင်ခင်ဗျာ။ကျေးဇူးတင်ပါတယ်။ဟုတ်
်ထားတယ်